မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဆလာမီတာညွှန်ကြားမှုအစည်းအဝေးဌာနမှ2020ခုနှစ်နိုဝင်ဘာလ3ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်တွေကတော့နေပြည်တော်မှာ33ဒီဂရီဆက်စီယက်63ဒီဂရီဖာရန်ဟိုက်နဲ့ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ34ဒီဂရီဆက်စီယက်63ဒီဂရီဖာရန်ဟိုက်စီတို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှဖိုင်ရရှိတဲ့ပုံအရကပလီပင်လယ်မြေနဲ့ဘင်္ဂလားပင်လယ်အော်တို့မှတိမ်နှင်းငယ်မှတိမ်သင့်တင့်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့ပဲခူးတိုင်းဒေသကြီးနဲ့တနင်္သာရီဒေသကြီးတို့မှမိုးတိမ်တာများဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တာများရွေလျာနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်း၊မိုးထစ်ချုံခြင်း၊မိုးကြိုးပစ်ခြင်း၊လျက်စီးလက်ခြင်းနဲ့မိုးသီးကျွေခြင်းစားတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်မှသဖြင့်ချိုးတင်တရပြုနိုင်မှရန်အကြံပြုပါရယ်။ကျန်းတန်းနေသားကြီးနဲ့ပြည်내များမှာတိမ်နှင်းငယ်မှတိမ်သစ်တွေဖြစ်ထွန်းနေပါရယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းငယ်မှတိမ်သစ်တွေဖြစ်ထွန်းနေပါရယ်။မြန်မာပင်လယ်ပြင်မှာလိုင်းနှင်းငယ်မှလိုင်းရသစ်တွေရှိပါမယ်။လိုင်းမြန်မာမြမကန်ယူနဲ့တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ပေမှ6ပေခန့်ရှိနိုင်ပါရယ်။နှပြတ်မွန်တဲ့ချိန်တိခမန်းချက်များအနေနဲ့ကတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအင်အားပြည်တိုင်းဒေသကြီးနဲ့တနင်္သာရီဒေသကြီးတို့မှာနေရာချင်းချင်းရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှုတစ်ချုံရှာပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာတိမ်သင့်တင့်ဖြစ်ထွန်းပါမယ်နေပြည်တော်နဲ့နေတော်ဝိုင်းမင်းက်ပြန်အတွက်မိုးလေဝသကြီးနေခမန်းချက်မှာတိမ်သစ်တင်ဖြစ်ထွန်းပြီးနေရာကွက်ကြားမွေးနှင်းငင်ရှောင်းနိုင်ပါတယ်။အနေဆုံးမူချိန်မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမူချိန်မှာ34ဒီဂရီဆက်စီယံ63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတော်ဝိုင်းမင်းက်ပြန်အတွက်မိုးလေဝသကြီးနေခမန်းချက်မှာလည်းတိမ်သစ်တင်ဖြစ်ထွန်းပြီးနေရာကွက်ကြားမွေးနှင်းငင်ရှောင်းနိုင်ပါတယ်။အနေအဆုံးမူချိန်မှာ23ဒီဂရီဆက်စီယံ83ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမူချိန်မှာ35ဒီဂရီဆက်စီယံ65ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတော်ဝိုင်းမင်းနှက်ပြန်အတွက်မိုးလေဝသအခြေအနေခမန်းချက်မှာတိမ်တင့်တင့်ဖြစ်ထွန်းပါမယ်။အနေအဆုံးမူချိန်မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမူချိန်မှာလည်း35ဒီဂရီဆက်စီယံ65ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းချက်များအနေနဲ့ကတော့ချင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာညပူချိန်များနဲ့ငယ်ရောင်းနေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။